ကျွန်တော်ဒီ vlog မှာတော့ပေါ့နော်မုံရွာမြို့ကနေစီမံနာဆိုင်တဲ့ကလိုင်းညီလေးတယောက်အကြောင်းကိုကျွန်တော် vlog လေးလုပ်ထားတာပေါ့လေနော်ညီလေးအသက်ကဆိုရင်တော့အသက်က26နှစ်ပဲရှိသေးတာပေါ့လေနော်အသက်က26နှစ်စပင်ပါနေတာတော့ဒီလိုမျိုးဖြစ်နေတာပေါ့နော်ဒေါင်းတစ်ဖက်ရောပါနေတဲ့အလဲမှာရောတဖြည်းဖြည်းပါလာတာပေါ့လေနော်အဲ့ဒီနေရာကိုကျွန်တော်တို့စိုက်မှာပေါ့လေနော်အခုတော့လောဆယ်ကျွန်တော်ဘလို့နေထားနေစိုက်ရင်ကောင်းလဲဆိုကျွန်တော်တို့ကဟိုင်းတိုင်းဆွေးနွေးနေတာပေါ့လေနော်ညီလေးကစပင်ပါလာကနော်ဘူးစကေးနဲ့ဆိုရင် stage 5လောက်ရှိနေပြီပေါ့လေနော်စပင်တဖြည်းဖြည်းပါလာတဲ့အနေအထားပေါ့လေနော်အဲ့လိုမျိုးမငြင်းမမရှိဘူးဆိုရင်တော့ကျွန်တော်စပင်ဆက်တာပို့အဆင်ပြေတယ်ဗျတရားဆိုကျွန်တော်စိုက်မဲ့ area ကိုကျွန်တော်တွက်ချက်တာပေါ့လေနော်ဒါစိုက်မဲ့နေရာလေးကြီးပေါ့နော်ညီလေးရဲ့ဒီဒိုနာ area ပေါ့နော်ဒိုနာ area အဆင်ပြေတယ်ဗျကျွန်တော်တို့နှုတ်လိုက်တော့ graph ကဘယ်လောက်ရလဲဆိုတော့ graph 3980ဝန်းကျင်ရတယ်ဗျအပင် e နဲ့ဆိုတော့အပင်9500ဝန်းကျင်ပေါ့လေနော်ဒါကျွန်တော်တို့စိုက်ပြီးချင်းပါစပ်ပေါ့လေနော်ကြည့်ပြပါဦးဗျကျွန်တော်တို့ရှေ့ကနေစပင်ပါတဲ့နေရာတောက်လျှောက်ထိကျွန်တော်အဆင်ပြေသွားပါတယ်ဗျအဲကြောင့်ခွင့်ရမမရှိဘူးဆိုရင်တော့စပင်စိုက်တာကအကောင်းဆုံးပါပဲဗျ